တေယုဆောင်မြန်နွေကဒေါ်လာရေးအတွက်ထပ်ကူနိုင်အောင်လို့ short line တွေရိုက်ကူးထားတယ်လို့သိရပါတယ်။စစ်ဖက်နက်အောက်မှာရွှေရှင်မရရတော့ပေမဲ့ဒေါ်လာရေးဘတ်တော်သားတွေကိုအနည်းပညာနဲ့ကူပြီးဒေါ်လာရင် short line အသေးနှစ်ခုရိုက်ကူးထားတယ်လို့တေယုဆောင်မြန်နွေကသူမရဲ့လူမှုကွန်ရက်ကနေအသိပေးထားပါတယ်။စစ်ကောင်စီကဝရမ်းပြေတရားလို့ဆိုကပုံမှန်905နဲ့ဖမ်းဝရမ်းထုတ်ခံထားတဲ့တေယုဆောင်မြန်နွေကသူမအနေနဲ့ရမုံငွေပွဲတွေကူတက်ပေးတာပညာရေး program တွေရိုက်ပေးတာစတာတွေကြောင့်တလလုံးအချိန်စရာတွေစက်နေတာဂုံယူတယ်လို့ဆိုပါတယ်စစ်ဖက်နှက်အောက်မှာမနေခြင်းမလုပ်ခြင်းလို့ကိုယ့်သဘောနဲ့ကို career တစ်ခုလုံးပြစ်ချခဲ့ပြီးနိုင်တဲ့လောက်အားနဲ့တော်လိုင်းရေးမှာပါဝင်ခဲ့တာနှစ်နှစ်ကျော်ကာလရှိပြီဖြစ်ပြီးဒီကာလမှာဘလောက်ပဲခက်ခဲခက်ခဲလက်ပြလုံရတာနေတဲ့ဘဝကဆက်ရှင်တန်းမှုစိတ်နဲ့နေစရာတစ်ခုဖြစ်တယ်လို့လည်းတရားစောင်မြန်နွေကပြောပါတယ်ရှင်